ဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းဖုံးတင်ခဲ့သူရေးသားထားတဲ့ကိုကိုပင်ဆောင်တစေကြီးသူရောင်နေဆိုတဲ့ဇာတ်လမ်းကိုနားဆင်ရမှာပဲဖြစ်ပါတယ်။ကျွန်တော်ဖခင်ဘက်ကအဖိုးဖွားတွေကအေယာဝရီတိုင်းဖြာပုံဇာတိနဲ့မိခင်ကတော့ဘိုကလေးဇာတိပါ။ဒူမန်တီဇာမူလာရန်ចောင်းသားအရွယ်ကစပြီးနှစ်စဉ်နွေရာသီចောင်းပေးရက်တွေမှာတော့ရန်ကုန်မှာမနေရပဲကျွန်တော်တို့မောင်နှမတစုကဖြာပုံတော်ရွာလေးကိုသွားရောက်ကြလေရှိပါတယ်။ဖြာပုံပိုင်းဒုံကြီးနဲ့မြစ်ကွေးရဲ့ဘေးကရွာတရွာဖြစ်ပြီးကျုံနာရွာမှာတော့ကျွန်တော်တို့တွေကနွေရာသီចောင်းပေးရက်တွေကုံဆုံးမှန်းမသိကုံဆုံးခဲ့ရပါတယ်။ရန်ကုန်လိုချင်းချင်းကျက်ကျက်နဲ့အသက်ရှူမောကနေထိုင်ခဲ့ကြရတဲ့မောင်နှမတစုလည်းရွာကိုရောက်တာနဲ့လွတ်လပ်စွာစော်ကစားကြရင်ကြေပြောလာတဲ့လက်ဝင်းပြည်ကြီးနဲ့ဒုံကြီးနဲ့မြစ်ထူထက်သောခြံထဲမှာရှိတဲ့တီးပင်စားပင်တွေချောင်းလက်တဲ့ငယ်လေးတွေကကျွန်တော်တို့မောင်နှမတစုရဲ့တီးကြကဘာလေးလို့ပြောရမှာပါခြံထဲမှာတော့မလကာပင်တည့်ရပင်တွေကနွေရာသီကာလမှာတီးပွင့်မဲ့ရွှန်းလျက်ရှိပြီးနွေရာသီကာလအပန်းဖြေလာတဲ့မောင်နှမတစုကိုတော့ဖြောပြီးဖိတ်ခေါ်လို့နေခဲ့ပါတယ်ရွာလေးကတော့ဂုံကြီးနဲ့မြည့်ရဲ့လဝဲဘက်မှာရှိခဲ့ပြီးဒီတုန်းကတပည့်ကြီးဆိုင်မိုးဆိုင်တို့နဲ့မနေ့တိုင်းစီကားလေးရှိပါတယ်အဲ့ဒီကာလကတော့လွန်ခဲ့တဲ့နှစ်ပေါင်း30ကျော်40နီးပါးကာလဖြစ်ပြီးတော့ကျွန်တော်တို့နေထိုင်ခဲ့တဲ့ခြံလေးကကျောရဲ့တစ်ဖက်ကမြစ်တစ်ဖက်ကဖြစ်တာကြောင့်ဒေခွင်းနီရဲ့ခြံကျဲကြီးတွေဖြစ်ပြီးအင်ဂျီလင်းကလုံးလောက်ရှိပြီးတော့တချံနဲ့တချံကလည်းခွန်မကြောင်းအော်မကြောင်းဝေးကွာလှပါညဘက်ဆိုရင်တော့ကျွန်တော်တို့မောင်နှမတစုလည်းအင်ရောက်ကိုမစင်းရဲပဲအိမ်ပေါ်မှာပဲစောစောအိပ်ရာဝင်ရပါတယ်တစ်ဖက်ကမှရှိတဲ့အင်ဂျီများတဲ့ရွာကတော့ည၈နာရီဆိုရင်တော့လူကြီးတိတ်ပါတယ်။ချန်ကျဲကြီးကတော့ပေးနေရကြကြောကျဲဝင်းလာတဲ့ချန်ကျဲကြီးဖြစ်ပြီးချန်ကြီးကိုဖျက်ပြီးတော့ဆယ်ပေလောက်ကျဲတဲ့ချောင်းလက်တက်လေးကချန်ဆက်ကနေစီစဉ်လျက်ရှိနေပါတယ်။ခြေတဲ့အချိန်မှာတော့လူကြီးတည့်ရဲ့ရှင်စုအထိနေလာကြောင်းအဲ့ဒီချောင်းသေးလေးထဲမှာရှိကြတဲ့အချိန်မှာတော့ကျွန်တော်တို့တွေကစော်ကစားလေးရှိပါတယ်။အဖိုးဦးမြရင်ကတူတော်မောင်တယောက်အဖိုးလေးတယောက်ကိုခေါ်ပြီးခဝေးဝေးချန်ဆက်ကိုတော့ပစ္စည်းပစ္စည်းရတွေနဲ့အတူတွားရောက်လို့ချောင်းဆယ်လေးကိုရင်းလေးတင်နဲ့ပိတ်ပါတယ်။ချောင်းလေးကတော့ထိပိတ်ဖြစ်တာကြောင့်ခြံဆက်မှာအဆုံးသက်သွားပြီးဂုံကြီးနဲ့မြည့်ရဲ့ဒီရဲ့အတက်ကြတိုင်းဖြစ်တာကြောင့်လက်ခက်လေးလေးနှစ်စီးကိုရှင်ပြီးဝင်းနဲ့ထွက်နိုင်တဲ့ချောင်းပေါက်လေးဖြစ်ပါတယ်။တိတ်ဆိတ်ငြိမ်သက်လာတဲ့တကြီးဘွားကြီးခြံထဲမှာရှိတဲ့ချောင်းငယ်လေးဖြစ်တာကြောင့်ညင်ငါးကြီးတွေကဝင်ရောက်ခုအောင်ရလဲဖြစ်ပါတယ်။ချောင်းပိတ်ကလေးဖြစ်တာကြောင့်စီစနစ်တကျဖမ်းယူရင်တော့စီးပွားဖြစ်အခုတို့လည်းဖြစ်တာကြောင့်အဖူကတော့ငါးဖန်းချင်းကိုဒီဇိုင်းမမတ်မလုပ်ခဲ့ပါဘူးတခါတလေဟင်းစားဖြစ်တာပဲဒီပိုင်းတနိုင်ဖမ်းယူပါတယ်အခုကျွန်တော်တို့မြေတတိုက်အတွက်အဖူဟာဆိုတော့မနေတာတော့ပဲဟင်းစားကောင်းကောင်းရှာပွေရတော့မှဖြစ်တာကြောင့်ရင်းလေးပြားတွေကာရန်လို့ကြီးကြီးကျယ်ကျယ်ပဲဖန်စီမဲ့အမှုကိုပြုခဲ့ပါတယ်ကဲငါမီးမင်းကိုရှုပ်နေစင်းလိမ့်မယ်ကွာအိုကိုကိုမင်းအောင်မှာတွားပြီးတော့ထိုင်နေနေဘူးလားဘီကွယ်အဖိုးညွန်များတဲ့အပင်ကချောကြားချင်းနှစ်ဖက်စာဒုံမဲများရှိတဲ့ကုတ်ကူပင်ကြီးဖြစ်ပြီးဒုတိယလောင်မြင့်တဲ့ပင်စီနေရာမှာတော့နှက်စင်လိုလိုနှစ်နန်းလိုလိုစင်လေးတစ်စင်ရှိပါတယ်။စင်ပေါ်မှာတော့မြစ်တိစားသောက်ဖွေရာမှာကက်လူထားခြင်းမရှိပဲကုတ်ကူပင်ကအဖိုးတို့ခြံဧရိယာထဲမှာမပါပါဘူး။လူသွားလန်းကတင်ယိုဘေးမှာရှိနေတဲ့တေးချာပေါက်နေတဲ့ရွာပိုင်တစ်ပင်တစ်ပင်ပါ။တစ်ပင်ကြီးကအရေးကောင်းလာပြီးအမြင့်ဆုံတွေကလည်းထိုင်ကုန်လိုရှိနေပြီးတော့ပြန်ကားနေပြီးအရွယ်စင်းစင်းတွေကထီးတဲ့ဖွယ်ဖြစ်နေတာကြောင့်နေဘူးလေဘူးမှာတော့နားကိုရတာကြည်နူးစရာကောင်းပါတယ်ကျွန်တော်ကတော့ကြီးမားလာတဲ့တိမြင့်စုံကြီးတစ်ခုကိုရွေးချယ်ပြီးစစ်လူကိုလိုထိုင်ချလိုက်ပြီးတော့အရှိပဲမြောက်ဖက်မှာကြေပြိုးလာတဲ့ရိုးပြက်လေဝင်းမြင့်နဲ့ဟိုတဲစုဒီတဲစုပုံထားတဲ့ကောက်ရိုးပုံတွေခက်ဝေးဝေးတနေရာမှာတော့လေဆောင်တောစီကမိကိုတလူလူထွက်နေတဲ့အရှိပဲလေခွင်အစုံမှာတော့ဒုံညင်းတန်းမြင့်ရှိပြီးလေခွင်မြင့်ကိုဖျက်လို့ပြန်နေကပြန်တန်းနေပါကျွန်တော်လည်းတဘာဝအလှပတွေကိုကြည်ရင်နဲ့လက်ရှိဘဝကိုတော့မေးလျော့သွားခဲ့ပါတယ်ကျွန်တော်ရဲ့အာယုံတွေကတင်နီယာကိုစူးစီးထင်ကျုပ်လိုက်တဲ့အခါမှာတော့တွေးဆင်လာတဲ့ရည်တံတစ်ခုကိုကြားလိုက်ရပြီးအဖိုးစီကရည်တံများလားဆိုတဲ့အသိနဲ့လှမ်းပြီးတော့ကြည့်လိုက်တော့အဖိုးကသူ့လုံနဲ့သူရှုံနေပါတယ်ပူပြင်းပူတောင်းတော့နေရောင်အောက်စီမှာတော့ရည်ဖို့မဆူထားနဲ့ပြုံးဖို့ကတော့အချိန်မရှိပါဘူးရည်တံကြောင့်ကျွန်တော်လည်းရှင်နေမှာကြက်သိန်းထပ်သွားပြီးတော့ဘေဘီကိုကြည်လိုက်ပြီးတော့မြည်သူမြမရှိပါဘူးရှုတရဆိုသလိုကျွန်တော်ရဲ့ဘေးမှာတော့ကျွန်တော်အပြင်တခြားလူတယောက်ရှိနေတယ်လို့ခံစားမိပါတယ်တကယ်တော့ကျွန်တော်နားမှာ
ဘသူမှမရှိပါဘူးအဲဒါကြောင့်ကျသိမ်းမွန်းကြီးနေထပြီးတပြင်းဘောကိုမော်ကြည့်လိုက်မိပါတယ်တယောက်ယောက်များနောက်ပြောင်သလားဒါပေမဲ့ဘသူမှမရှိပါဘူးရှီတန်ကတော့တပြင်းကြီးရဲ့တနေရာမှထွက်ပေါ်လာခြင်းဖြစ်ပြီးရှီတန်ကလောင်မြောင်ရီမောတန်နဲ့ဆင်းနေပါတယ်တိရွယ်ကျေတန်တိရွယ်လေတိုးတန်လည်းမဟုတ်ပါဘူးကျွန်တော်ကတော့အတိအာယုန်ထဲမှာရုတ်တရက်ကြားလိုက်ရတဲ့ရှီတန်ကြောင့်စိတ်နှောက်ရှက်ဖြစ်သွားမိပြီးဒီနေရာကတော့ထူးခြားချက်တစ်စုံတရာရှိနေပြီလားကျွန်တော်လည်းထိုင်နေရာကနေထားလို့အဖိုးစီကိုရှောက်သွားမိပါတယ်အဖိုးကတော့အာကျော်မှန်တဲ့နှီးတဲ့စီနဲ့ရှင်းလေးတွေကိုချီနှောင်နေပြီးကျွန်တော်လည်းချောင်းကန်ဆက်ကိုရောက်လာတာကိုရှေးမိဟန်မတူပါဘူးအဖိုးဟေးဘာလို့ငါမကြီးရဲ့အဖိုးအဲ့ဒီအိမ်လေးကဘာလဲဗျဩအဲ့ဒါနဲ့စင်ကွယ်ဘာနဲ့လဲဖိုးဗမာလူမျိုးတွေကငါမီးသည်ရဲ့အတိုင်းပဲကွာအားလုံးကတော့မဆိုးလိုပါဘူးကွယ်တချို့တလေပေါ့တပင်ကြီးကြီးမြင်ရင်တောင်ဖို့မြင်ရင်ငကွန်းဆောက်တတ်တဲ့ယုံကြည်မှုတစ်ခုကွယ်အဲ့ဒီယုံကြည်မှုနဲ့အဖိုးတို့ခြံဆက်ကဟော်ရီအေယာမကိုကိုဝင်းကြီးမှာငကွန်းတဆောင်ရောက်လာတယ်ဆိုပါတော့ကွယ်အဖိုးတို့ဆောက်တာတော့မဟုတ်ဘူးကွယ်ဟိုပုံမကြီးရှင်မလားဖိုးငါမီးကဘယ်ဆိုးလိုတော့ကွာဟမ်ဘုမကြီးကိုသိနေပါလားပြောစမ်းမအောင်ဟောအဖိုးကလေဘုမကြီးဆိုတာဒေသမားတွေတင်မြောက်တယ်နဲ့လေဩငါမီးကဘုမကြီးနဲ့ကိုတော့တည်တည်ချာချာတည်ထားတာကိုကွာဟမ်ဩအဖိုးကလေကျွန်တော်ကတောင်သူလေသမားမျိုးဆက်လေဒီလောက်တော့တည်ထားရမှာပေါ့ကောင်းပါလေကွာကောင်းပါလေဒါပေမဲ့ဟိုဒီကိုကိုပင်နဲ့ကွန်ကတော့ဘုမကြီးကိုရည်စူးပြီးတော့လှုပ်ထားတာမဟုတ်ဘူးကွပြီးတော့ရုပ်ကစိုးဆိုတာလဲရှိပုံမရပါဘူးကွအဖိုးကတော့နှီးရွေနဲ့ချီနှောင်နေရကနေကိုကိုပင်စီကိုလှမ်းမိကြည့်လိုက်ပြီးတော့မျက်ဝင်းတွေကမှုန်မှိုင်းအေးဆက်နေပြီးအဲ့ဒီမျက်ဝင်းတွေကတော့တစုံတစ်ခုကိုပြောနေသလိုမျိုးသိမ်းမှုတစ်ခုရှိနေပြီးတော့လျှို့ဝှက်ချက်တစ်ခုကိုလည်းထင်းချုပ်ထားတဲ့ပုံရှိပါတယ်အဲ့ဒီအချိန်မှာတော့စိုးစိုးကရည်တန်းလိုလိုလီတိုးတန်းလိုလိုမတဲကွေးတဲ့အတန်တစ်ခုကြောင့်လေကျွန်တော်ရင်ထဲမှာတော့ဒီလံမို့တစ်ခုကဝင်ရောက်လာသလိုခံစားလိုက်ရပါတယ်။နောက်နေ့မနေ့စောစောမှတော့ကျွန်တော်တို့ညီကိုတစုလေချောင်းပိတ်ငါးဖို့တဲ့နေရာကိုအဖိုးလေးတို့နဲ့အတူတူသွားကြပြီးတော့ချောင်းရည်ကြတဲ့အချိန်ဖြစ်ပြီးကျွန်တော်တို့စုစုပေါင်း9ယောက်လောက်ရှိမှာပါ။ချောင်းဆက်ကိုရောက်တဲ့အခါမှာတော့ကျွန်တော်တို့ရဲ့ဝန်သားမှုကပြုံးမပြတတ်အောင်ဖြစ်သွားပြီးပိတ်စည်းထားတဲ့ရင်းလိပ်ပြားရဲ့တစ်ဖက်ကြီးဆက်ဆက်ထင်းမှာတော့ငါးမျိုးစုံကခုမြန်လို့နေခဲ့ပါတယ်ကျွန်တော်တို့ညီကို၃ယောက်လဲဒီလောက်များပြားလာတဲ့ငါးတွေကိုတော့မမြင်ဘူးကြပါဘူးအော်ဟေခုံပေါက်ကြပြီးအင်းကြီးလုံကြီးတွေလဲလို့ချောင်းထဲကိုဆင်းကြပါဒီလိုနဲ့ငါးသိန်းငါးမွားတွေကိုမဖန်တော့ပဲပြန်လို့ပေးလိုက်ပြီးတော့အရင်နောက်မှာတော့နေအိမ်ကိုတပြောတပါတက်ယူသွားပြီးအမေကတော့ဖွဲ့ဖွဲ့ရရချက်ပေးပါတယ်အရင်နေကတော့ငါတလောက်ပေါင်းငါးဘက်မွေစီပြန်တဲ့ရန်ကုန်မှာလက်လက်ဆက်ဆက်မစားရသမျှကတော့ဘဝလင်းလင်းစားခဲ့ရပါတယ်ကျွန်တော်တို့မောင်နှမညီကိုတွေလည်းရွာလေးရဲ့လူဦးရေနေပါပြီးခြံကျဲကြီးတွေနဲ့ကျေဝန်းလာတဲ့တပတ်ကဲမှနေကြရပြီးအစားအသောက်အလျံပဲစားနေရတာကြောင့်အဆင်ပြေတယ်လို့ပြောရမှာပါအဖိုးကလည်းတရချားဆိုလိုချောင်းပိတ်ပြီးတော့ငါဖမ်းပေးပါတယ်အိမ်ကတော့မြေကန်တစ်ဖူးကိုမေးတင်ဆောက်လုပ်ထားရပြီးမနဲ့လင်းလို့တကားဖွင့်လိုက်တာနဲ့ရှီဖွေးဖွေးနဲ့မြစ်ကြီးကိုမြင်ရပြီးဒီလာမှာချိန်ရွဲလာတဲ့ဒဏီရွတ်တွေရဲ့တဖြည်းဖြည်းမိသန်းကိုလည်းကြားရပါတယ်အရင်လိုနဲ့ဆယ်ရဲလောက်ကြာသွားခဲ့ပြီးအရင်နေ့ညနေပိုင်းကချောင်းပိတ်ပြီးတော့အဖိုးနဲ့အဖိုးလေးတို့နှစ်ယောက်လည်းငါးဖမ်းမှုတဲ့ချောင်းပိတ်တဲ့နေ့ဖြစ်တာကြောင့်ကျွန်တော်တို့ကမနေ့ဆိုတော့ငါးဟင်းစားရမှာဆိုတာကိုသိနေကြပါတယ်အမေကတော့ကျွန်တော်တို့ရဲ့အမဝန်းကွင်းနဲ့အတူတဖက်ကန်းကိုဈေးဝယ်ဖို့အတွက်လက်ခက်လင်ငယ်လေးနဲ့ထွက်သွားခဲ့ပါတယ်အရင်လိုနဲ့ညနေဆောင်ချောင်းပေါက်တဲ့အချိန်ကိုရောက်လာပြီးမနေ့စောစောတည်းကအဖိုးနဲ့အဖိုးလေးတို့ကထွက်ခွာသွားကြပြီးချောင်းပေါက်ဖို့အတွက်သွားကြတာပါမိနစ်အနည်းငယ်ကြာတော့အဖိုးကပြပြတလဲရောက်လာပြီးဒုံကြီးတူတူရှော့လူလူနဲ့အဖိုးလေးကတော့အိမ်မော်ကိုတက်လာပါထူးဆန်းနေဟေးဘလို့ဖြစ်တယ်လဲမသိဘူးကွာငါးကြီးတွေတကောင်းမှမမိဘူးဟာငါးဒီငါးမွားတွေပဲကြမ်းခဲ့တယ်ဘယ်လိုဖြစ်တယ်မသိဘူးကွာကိုအောင်ရကတော့ဒေါသတွေထွက်နေလေဥအောင်ရဆိုတာကတော့ကျွန်တော်အဖိုးရဲ့နာမည်ဖြစ်ပြီးဦးမြတင်ကအဖိုးလေးပါဒီခါမှာတော့အဖွားကအိမ်ထဲကထွက်လာပြီးတယောက်ယောက်များဝင်ဖမ်းသလားဘယ်သူကဖမ်းမှာလဲဟာ
ဘယ်သူမှတခိုးမရှိဘူးလေတို့ရမှာတခိုးရှိလို့လားမရှိရင်တောင်းစားတာပဲတခိုးကဘယ်မှာရှိလို့လဲခဏကြာတော့အဖိုးကပါထက်ရောက်လာပါတယ်မကြည်နေဘူးကွာညနေချောင်းမြန်မိမယ်ငါလည်းတည်တည်ချာချာပြေးခဲ့တာပဲဘယ်လိုမှထွက်ပေါက်လည်းမရှိလူရိုးလည်းမရှိပါဘူးကွာဒီတခါအစာများများထည့်ပြီးတော့ထက်ပေးကြည့်မယ်ကွာညနေမင်းမလိုက်ခဲ့ဖွေးနှူးနဲ့ထက်တောင်းကြည့်မယ်ကွာတခြားငါးကြီးတွေကြိုက်တဲ့တဲ့ငစာနဲ့ပါထက်ပြီးတော့ဖမ်းမယ်ဘလို့ဖြစ်တယ်ကြည့်အောင်ဟိငါတော့တိတ်ပြီးတော့မကြည့်နေဘူးကွာတခုခုပဲအဖိုးရေးလေးပြားတွေကိုခုံကျော်ပြီးတော့ထွက်ပြေးတာရောမဖြစ်နိုင်ဘူးလားဟာငါမီးရရေးပြင်ပေါ်ကနေတလန်ကျော်လောက်မြင့်နဲ့အေးပြီးတော့ရေးကြရင်လူရဲ့နှစ်ရက်နီးပါးလောက်ရှိတာဘယ်လိုလို့ခုံနိုင်မှာတော့ဝင်ဒီတချီစောင့်ကြည့်မယ်ကွာအဖိုးနဲ့အဖိုးလေးတို့ရဲ့ဒေါသကအထုတ်ထိတ်ကိုရောက်တဲ့နေ့တစ်နေ့ဖြစ်ပြီးချောင်းရည်ကျသွားပြီးတော့ချောင်းပေါက်တဲ့အချိန်မှာမနီးကလိုပဲဘလို့တာကြီးငါးကြီးမှမရှိပဲငါးမုံငါးမွားလေးတွေကအနှင်းငယ်လောက်ပဲကြံရည်ခဲ့ပါတယ်အဖိုးကတော့လုံးဝမကြေနပ်နိုင်ပဲတောက်တခေါက်ခေါက်နဲ့ချောင်းရည်ရိုးပေါက်ထွက်ပေါက်တွေကိုရှာမိပါတယ်အဖိုးလေးကတော့စိတ်စိတ်ဆက်ဆက်ပဲရှုံလူလူနဲ့ရှာဖွေမိပါတယ်ဘလို့အပြစ်မှမတွေ့ရပဲရင်းလိပ်ပြားတွေကလည်းအပေါအပြေမရှိပါဘူးတစုံတယောက်ကညအခါမှာတဲတိစိတ်ပဲပိုက်ကုန်နဲ့လာရောက်ဖမ်းဆီးပြီးတော့ယူငင်သွားတာလားအဲ့ဒီဆွဲချက်ကလည်းဖြစ်နိုင်စရာမရှိပါဘူးဘာပဲဖြစ်ဖြစ်စောင့်တိုင်းပြီးတော့ဖမ်းမှာပဲအဖြစ်မှန်ကိုသိရမှာပါအဲ့ဒီလိုနဲ့ဒါဆန်ရဲ့ဖြစ်တာကြောင့်ဒါကတာပြီးဖြစ်ဖြစ်ဝဝလာမတာပေမဲ့ကြေယောင်နဲ့ပေါင်းဆက်လို့အလင်းတက်တဲ့လေးကပဝင်းညင်ကိုထုံလင်းလျက်ရှိနေပါတယ်အဖိုးတို့ရဲ့အချင်ကတော့ညအခါဆိုရင်တော့တိတ်ဆိတ်မှုတွေကကြောင်မဲ့ဖွဲခန်းစားမှုတစ်ခုနဲ့တံမိုထားမြဲပါတကြံနဲ့တကြံဝေးကွာလာလာကြောင့်ခုံမကြောမကြာပဝင်းညင်တစ်ခုဖြစ်ခဲ့ပြီးတော့ချက်မီကညအခါမှာတိတ်ဆိတ်မှုတွေကချုပ်သားဖွဲရာကောင်းခဲ့ပါတယ်နှစ်ပရိစေတာကြာမြင့်စွာပိတ်လောင်ခံရတဲ့ကြောက်ကူတလုံးရဲ့ညင်းတတ်မှုမျိုးနဲ့တူနေပါတယ်ပဝင်းညင်ကတော့ဘိုးနဲ့အကောင်တွေပရိတ်တွေရဲ့အတန်တွေကလွှမ်းမိုးနေပြီးခဝေဝေးကမြည့်ရဲ့လှိုင်းမုတ်အတန်တွေကတဝောဝောနဲ့ကြားနေရပါတယ်ကျွန်တော်တို့ကလေးတိတိုက်လဲဘယ်ချိန်လေးကအိပ်ပျော်သွားတယ်မသိပဲစူးစူးညံ့ညံ့အတန်းလေးကြောင့်တိမ်လုံးကလမ်းဖြန်ပြီးတော့နိုးလာပါတယ်အတန်းကတော့အဖိုးရဲ့အလံတကြားအိုဟစ်ပြီးအိမ်မော်ကိုပြေးကျက်လာတဲ့အတန်းဖြစ်ပြီးတော့အဖိုးလေးရဲ့မိကုံမိတန်းအဖိုးရဲ့အမော်တော်ဖြစ်တဲ့နဲ့ကျွန်တော်နားထဲမှာတော့တရေချောက်လို့တယ်ဆိုတဲ့အတန်းပဲထစ်တလေလေးကြားနေရပါတယ်ကျွန်တော်တို့လည်းဒူးလေးကထပြီးတော့ကျွန်တော်မြင်ကိုထွက်လိုက်ပါတယ်အဖိုးကတော့ဒီကိုလုံးမှချွေးတွေကရွှဲနေပြီးစကားမပြောနိုင်အောင်ပဲမိုဟိုင်လိုနေခဲ့ပါတယ်ကျွန်တော်တို့အဖိုးလေးတို့ညီကိုကတတိကောင်းသူတွေဖြစ်ပြီးအခုအဖိုးရဲ့ကြောက်ရွံ့ထိတ်လန့်နေတဲ့ပုံကိုမြင်ရတော့ကျွန်တော်တို့လည်းအန်အော်တကြီးဖြစ်ပြီးဖြစ်စဉ်ကိုမမေးနိုင်ပါဘူးအတန်ကြာတော့မှပဲအဖိုးကတည်ငြိမ်သွားပြီးတော့စကားပြောနိုင်ခဲ့ပါတယ်ဟာငါ့ကိုတဆေချောက်လွတ်လိုက်တာဟေးငါကြီးတွေရင်းနေတဲ့မမိတော့ငါမတင်ကားနေတာကြာပြီလေချောင်းမှန်းမယ်ဆိုပြီးတော့စိတ်ကူးရတာငါလည်းအကြံနဲ့ဆိုတော့မနဲ့စောစောရေကြချင်းထားပန်းရင်ရှာမှာပဲဆိုပြီးအိယာတွေကစောစောထပြီးတော့ချောင်းပိတ်ကိုသွားလိုက်တာပေါ့ဒီနိုင်ခွဲတော့ထင်းနေဟိအလင်းအောင်တော့မရောက်သေးဘူးရေကလည်းကြကားစအဖိုးကတော့တခွာမင်းကိုကင်ပြီးရင်းလေးတန်းချတာတဲ့နေရာကိုတော့တိတ်တိတ်စိတ်ထွက်လာခဲ့ပါတယ်မနဲ့၄နိုင်လောက်ရှိသေးပြီးပဝင်းကျင်ကမှောင်မိုက်နေသေးပါကြေအောင်နေနဲ့ပဝင်းညင်ကိုတော့ကောင်းစွာမြင်နေရပါတယ်အဖိုးလည်းတိရိတ်ဒီကိုအကာအကွယ်ပြုရင်းနဲ့တိတိစိတ်ပဲချင်းကဲလာခဲ့ပါတယ်ချောင်းပိနားကိုရောက်တာနဲ့အဖိုးရဲ့နားထဲမှာတော့ထူးခြားမှုတွေဝင်ရောက်လာခဲ့ပါတယ်ပထမဦးဆုံးအဖိုးကြားလိုက်ရတာကတပန်းပန်းမြည်နေတဲ့ခြေတံဖြစ်ပြီးအဖိုးကမိန်းနှံကိုကြည်ကြည်ပအောင်စုပ်ကင်လို့ပေါ့ပွားပွားခြေတံနဲ့တဖြည်းဖြည်းချင်းကဲလိုက်ပါတယ်ခြေတံကငါးဖက်နဲ့ပိုက်ချထားတဲ့နေရာကအတန်ဖြစ်ပြီးအဖိုးလည်းအတက်ကိုပြင်းပြင်းမြမရှူတော့ပဲတပင်ကွေရာကစောင့်ကြည့်နေလိုက်ပါတယ်ရှူတရက်ပဲခြေတံတွေစူညံတံတွေငားတွေပွက်တဲ့အတန်တွေကိုကြားလိုက်တာနဲ့အဖိုးလည်းပုံနေရာကနေရှူတရက်ထွက်လိုက်ပါတယ်မြင်လိုက်ရတဲ့မြင်ကွင်းကြောင့်အော်ထိတ်လန့်မှုတွေနဲ့ခနာကိုတွေကခွန်အားတွေလည်းခနာကိုရဲ့ပြင်မစီကိုတွင်းစဉ်ထွက်သွားပြီးတော့ဒူးနှစ်ဖက်ကတဆက်ဆက်တုံရင်ပြီးညွှတ်ကြလို့သွားခဲ့ပါတယ်အမလီဖျော်ဖျော်ဖျားကဲတော်မူပါဘလုံးပတွေးမြည်တမ်းရင်နဲ့ကြက်ထဲမှာကင်ထားတဲ့မိန်းနဲ့နဲ့ချူတွေကရှုပ်ထွက်သွားပြီးလွတ်ကျသွားပါတယ်အ
ဖိုးရဲ့ပြူးကျဲတဲ့မျက်လုံးနှစ်ဖက်ကပြစ်တောင်ခတ်ဖို့အတွက်မေ့လျော့သွားပြီးဘလုံးပထွေးအော်တန်နေနဲ့ဒေချောင်းပြင်မကိုလုံးဝမထွက်နိုင်ပဲရှင်နေမှပဲတိစို့သွားပါတယ်။အရဲ့ရှိပင်နီးပါးရှိပြီးခေါင်းမြောင်မြောင်နဲ့အသားအနီးရောက်ပစိုးပြကွက်တုံးကြီးကိုဝစ်ဆင်ထားတဲ့အီယာမလူကြီးတယောက်ကအပေါ်ပိုင်းအင်းကြီးဗလာနဲ့ကိုကိုပင်ရဲ့နှကုန်းကိုလက်တစ်ဖက်နဲ့ထောက်လို့ကျန်တဲ့လက်တစ်ဖက်ကအီယာမငါးကြီးတစ်ခုကိုမြင်းရည်ရှက်ရင်နဲ့အရှင်လက်လက်ကိုက်စားနေတာပါ။သွေးစင်ရှင်ရင်နဲ့တကြွကြွမြည်ပြီးပဝင်းချင်းကိုဂရုမစိုက်ပဲစားတော့နေခဲ့ပါတယ်။အဖိုးရဲ့တို့ကြတဲ့မိန်းနှံကိုအတံမကြောင်းအောင်အသားရကောက်ယူပြီးအိမ်ကိုဘယ်လိုပဲပုံရောက်လာတဲ့မသိနိုင်ပဲတဲအိမ်ထဲကိုရောက်တော့အမောဆိုင်လို့နေခဲ့ပါတယ်။နောက်ခါမှသိရတာကတော့အဲ့ဒီခေါင်းမြောင်ပြောင်းတဲ့အသားနီနီတဆေကြီးကဂျပန်ခေတ်ကာလာတုန်းကဓမြမှုနဲ့ဂျပန်စစ်တပ်ကမိသွားပြီးကိုကိုဝင်းမှလှန်စုပ်ထိုးပြီးတော့အတိုက်ခံခဲ့ရတဲ့ဓမြဘိုဘူတာရင်ဖြစ်တဲ့အကြောင်းပြောပြပါတယ်။ဓမြဘူတာရင်ကတဆေဘဝနဲ့မကြွမလွတ်နိုင်သေးပဲရုပ်ကစိုးအယောင်ဆောင်လို့သူယောင်နီတဆေကြီးဖြစ်ကြောင်းလည်းကြားသိရပါတယ်။ကျော်သူရော်သားတွေတင်မြောက်ထားတဲ့ပုံမကြီးနဲ့တဲ့အစာတွေကိုဝင်းရောက်စားတော့တဲ့အယောင်ဆောင်တဆေကြီးတစ်ကောင်ပါ။မကြွမလွတ်တဲ့တဆေတည်းရဲ့ဘဝမှာတော့ဟန်ဆောင်ပန်ဆောင်နေပြီးတော့နှကုံးမတင်သမျှပါတာသမျှတွေကိုစားတော့နေတဲ့သူတို့ကောင်းအယောင်ဆောင်လာတဲ့သူယောင်နီတဆေကြီးပါ။အဖိုးကတော့အဲ့ဒီနေ့ကစားလို့ချောင်းပိတဲ့နေရာမှာငါးဖန်းချင်းလုပ်ငန်းကိုဆွန့်လွတ်လိုက်ပြီးငါဖန်ကရိယာတွေကိုလည်းဖြည့်ဆည်းပြခဲ့ပါ။ကဲဒီနေ့ကစပြီးတော့အဲ့ဒီကုတ်ကူပင်သားကိုခလေးတွေကလူကြီးတွေရောမတွားကြနဲ့။နှကုံးပေါ်မှာလည်းဘာဆရာဆရာမှမတင်ကြနဲ့။ရုပ်ကစိုးကမနေဘူးကတဆေသူယောင်နီနေနေတာ။ဖေးမသာသူယောင်နီဓမြတဆေ။ပမာမခက်နိုင်လုံးနဲ့ကွာမိတင်ရှုပ်ပြင်မယ်။ရုပ်ကစိုးလည်းမဟုတ်ပိုးမကြည့်နဲ့လည်းမဟုတ်တဆေကွာတဆေကွာ။ကိုကစိတ်ကောင်းထားပြီးအမြဝေပါတော့။မကြွမလွတ်တဲ့ဘဝနဲ့နေနေရတာကလည်းလူဘဝတော့ကဘာကောင်းမှုကုသိုလ်လုပ်လို့တော့လူလူကိုဘာအကျိုးပြုလို့တော့ဒါပေမဲ့သူ့ဘဝနဲ့သူ့အကြောင်းထားလိုက်ကြပါအသားနေနေဦးကောင်းပြောင်ပြောင်မျက်နှာပြင်းပြင်းနဲ့ပစိုးညိုကွက်တော့အပေါ်အင်းကြီးဗလာနဲ့အီယာမလူကောင်ကြီးကတော့ရုပ်ကစိုးအယောင်ဆောင်ထားတဲ့တာစိန်ငါးစိန်တွေကိုဝင်းရောက်ခိုးယူစားတော့နေတဲ့ပရလောကသားတယောက်ပါကြီးရွာအခေါ်အားဖြင့်ဆိုတော့သူ့ယောင်နေတရေကြီးဆိုပြီးခေါ်ဆိုကြမှာပါအထက်ပါတာစိန်ငါးစိန်စားတဲ့သူယောင်နေတဆေကြီးဟာဆိုတော့ကျွန်တော်တို့ငယ်စဉ်ကာလကစတင်ပြီးမကြွမလို့ပဲရှိရညီသူမကြွလို့မရတဲ့ဆရာမနိုင်တရေအကြီးစားကြီးဖြစ်ကြောင်ဆိုရမှာပါတုံယုံတန်ယုံဆရာတော့အတေလုတ်တက်လိုက်တယ်လို့ပြောပါတယ်ဒါပေမဲ့2008မေလမှာတော့မြမပြည်မှာနာဂိမုံတိုင်းကြီးတိုက်ခတ်တဲ့အခါမှာတော့သူယောင်နေတရေတဆေကြီးနေထိုင်တဲ့ကိုကိုပင်ကြီးလည်းမုံတိုင်းတန်ကိုခံရပြီးအမေကနေကျွလို့လဲပြုတ်သွားပြီးတဲ့နောက်မှာတော့တဆေကြီးကလည်းခွေပြောက်သွားတယ်လို့ပြောပါတယ်။အခုအခါမှာတော့ဂျော်ဟာနေရောက်လာတဲ့ကျွန်တော်ရဲ့ညီကိုဝမ်းခွဲရည်ပြောပြချက်အရကိုကိုဝင်းကြီးမရှိတဲ့ကသူယောင်နေတဆေကြီးလည်းကျွလို့သွားပြီလားဒါမှမဟုတ်ဆံရပိုင်ရတွေကနေရာရွှေ့လိုက်ပြီလားမသိရဘူးလို့ပြောပါတယ်။ဒါပေမဲ့အဲ့ဒီနေရာတဝိုက်မှာတော့ငါဖန်တဲ့သူတွေကအပြောက်ရှာမရှိပဲအေဂျင့်တာယာလေးရဲ့ရှေ့ချောင်းကိုတော့ညီကိုဝမ်းခွဲတွေကပြောပြကြပါတယ်ဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူမင်းဖုံးတင်ခဲ့သူရေးသားထားတဲ့ကိုကိုပင်ဆောင်တဆေကြီးသူယောင်နီးဆိုတဲ့ဇလန်ကိုနားဆင်ကြရတာပါဒီအိမ်မှာလူနာရှိသလားဟိအင်းရှိဝါစီယိုလေးအပြင်ဘက်ကထပ်ပေါ်လာတဲ့အတန်းကြောင့်အိမ်လေးအထက်ကနေလူအများဖျားပေါ်မှာပက်လက်ဖြစ်နေကြတဲ့စိုင်နော်လှကိုတော့အာယုံစိုက်နေရကနေအိမ်ရဲ့အပြင်ဘက်လမ်းမပေါ်ကိုလှမ်းပြီးတော့ကြည့်မိပါတယ်။ရှော်စေးစိုးယောဂီရောင်အင်ဂျင်နဲ့ယောဂီရောင်ရှမ်းပေါင်းမိကြီးကိုဝစ်ဆင်လို့ယောဂီရောင်အိတ်ပေါင်းပေါင်းကြီးကိုလွှဲထားပြီးခြံဝင်းတွင်းကိုကြက်သေးကတောင်ဝေးကိုဆောင်းလို့ဝင်လာတဲ့ယောဂီအဖိုးအိုကြီးတယောက်ပါ။အသက်အားဖြည့်စွန်းတော့80ဝန်းကျင်လောက်ရှိပါပြီ။ဖြူဖြူဖွေးဖွေးမိုးစိတ်မွေနှကန်းမွေတွေမြကုံးမွေထူထူတွေကမျက်နှာပြင်မှာနေရာယူထားပေမဲ့လေအသားရည်ကတော့ဖြူဖြူစင်စင်ရှိကြောင်းပေါ်လွင်နေပါတယ်။ယောဂီအဖိုးအကြီးကဖိမန်တဲ့ကမပြူပဲခြံဝိုင်းလေးတဲကိုဝင်လာခဲ့ပါတယ်။ပြီးတော့အိမ်မဝခေါင်းရင်ဘက်နေရာကနေအိမ်လေးဘော့ကိုတက်လာခဲ့ပါတယ်။ယောဂဝေဒနာကြောင့်မျောနေတဲ့လူမမာဆိုင်းတော်လှကိုတစ်ချက်ကြည့်လိုက်ပြီးတော့မျက်နှာလဲသွားပြီးဖျားစင်ဘက်ကိုလှည့်ပြီးအာယုံပြုဖျားရှိခိုးနေပါတယ်။ဖျားရှိခိုးတဲ့ပုံစံကတော့ပုံစံကြားနာလာတယ်တော့မဟုတ်ပဲလက်အုပ်ချီတယ်ဆိုပေမဲ့
ပြက်စဲချောင်းကလက်ချောင်းလေးတွေကိုလက်သေးစုပ်လိုမျိုးချိုးချထားပါတယ်အိမ်မော်ကစိုင်းနော်လာရဲ့ဇနီးနန်းခမ်းအင်းနဲ့အိမ်နီးနာချင်းခြံနီးနာချင်းတွေကအဖိုးအိုကိုအံ့ဩမင်တက်တယ်လို့လန့်ကြီးယုံကလွဲလို့ဘာမှမပြောနိုင်ကြသေးပါဘူးသူတို့ပုံမာကျဲရွာလေးကအသက်အရွယ်အကြီးဆုံးဖြစ်သူဘာကြီးကျောင်းဝနာကလူကြီးတယောက်ပြေးပြေးပဲယောဂီအဖိုးအကြီးကိုကြော့ပြီးစောင့်ပြီးတော့စကားပြောအိတ်ခံဖို့အတွက်စီစဉ်ရပါတယ်ကဲကဲကဲအဖအတွက်အခါရင်နဲ့ပဲဖို့ကြော်လေးပြင်လိုက်စမ်းခွေနန်းခမ်းအေးရဲ့နန်းခမ်းအေးလဲပက်လက်မျိုးနေတဲ့ခင်မုန်းတဲ့လူမမစိုင်းနော်လာကိုထားခဲ့ပြီးတော့မိဖို့ကြောင့်ဘက်ကိုထလာခဲရပါတယ်တကယ်တော့မိဖို့ကြောင့်ကတီကြမဟုတ်ပဲသူတို့လိုစင်ရဲသားတောင်လူတွေအတွက်လဲမိဖို့ကြောင့်ကတီကြမဆောင်နိုင်ပါဘူးအင်္ဂလိပ်ရဲ့ခြေရင်းဘက်မြေဆိုင်တစ်ဖက်ရဲ့အမိုးလေးနဲ့မိဖို့ကြောင့်လေးဆောက်လုပ်ထားခဲ့တာပါအင်ရဲ့ဖြစ်ကတော့အင်ရှေကန်အိတ်ခမ်းတစ်ခုခွဲထားပြီးအလေကောင်ကကာယံထားပြီးတော့မိဖို့ကြောင့်ကိုဘယ်ကပဲစင်ရင်ခြေရင်းဘက်ကစင်တာနဲ့တမ်းပြီးတော့ရောက်ပါတယ်ယောဂီအဖိုးကတရားဝိပုပြီးတဲ့အချိန်မှာနန်းခမ်းအေးလေအခါရင်နဲ့ပဲဖို့ကြောင့်ကိုစားပကံနဲ့အတူတော့ယောဂီအဖိုးရဲ့ရှေ့မှာချထားပြီးသားဖြစ်နေပါတယ်ယောဂီအဖိုးအတွက်အဘအကြောင်းဝနာကဖြာပိုင်းလေးတစ်ချက်ခင်းပေးထားပြီးသားယောဂီအဖိုးလည်းလူမမဆိုင်းတော်လာဘက်ကိုတစောင်းမကြတကြလှည့်ပြီးတော့ထိုင်လိုက်ပါတယ်ဦးကြောင်းဝနာဇနီးဖြစ်သူဒွန်နဲမုန်နဲ့တခြားမိန်းမတွေဖြစ်ကြတဲ့ချန်နေချင်းအမျိုးသမီး၃ယောက်လူမမရဲ့ဇနီးနန်းခမ်းအေးနဲ့မိမသား၅ယောက်နဲ့ယောက်ျားကြီး၁ယောက်သာအိမ်လေးပေါ်မှာရှိနေကြပါတယ်အင်ဂျင်20လောက်သာရှိတဲ့သူတို့အစုကယောက်ျားသားတွေကနေခင်းဘက်တောတက်အမဲလိုက်ပြဖို့ထင်းကိုထွက်ခွာနေကြတဲ့အချိန်မှာသူတို့ရွာလေးတွေမှာတောင်ပေါ်ရွာလေးတွေဖြစ်ပြီးအိမ်20တစု15အိမ်တစုအိမ်30တစုတင်းရတင်းရအစုဘွယ်လေးတွေလိုကြလို့အစဉ်ပြေရာတောင်ကပန်းတောင်ကျောင်းတွေမှာရွာတယ်လို့နေကြတာပါလူမမာကအတော်လေးကိုခရီးကြုံနေပြီပဲကွယောဂီအဖိုးကြီးစီကပထမဆုံးထွက်ပေါ်လာသောစကားတန်ကလူမမာဆိုင်တော်လာအတွက်မျှော်လင့်ချက်တောင်မရှိနိုင်တဲ့စကားပါဖျားဖျားဒါဆိုကိုဆိုင်အတွက်လမ်းဆုံးနေပြီပေါ့နန်းခမ်းအေးကတုံတုံရီရီနဲ့လှမ်းပြီးတော့မေးလိုက်တဲ့အခါမှာတော့ယောဂီအဖိုးကြီးကလူမမာရဲ့ဇာတာကံသက်ကလည်းအရေးပါနေသေးတယ်ကွလူမမာအတွက်အစီရင်လေးတွေလှုပ်ပေးခြင်းနဲ့၃ရက်လောက်တော့စောင့်ကြည့်ရလိမ့်မယ်တမီးရဲ့တပည့်တော်တို့ကတပည့်တော်ရဲ့တူလေးအသက်ကိုဒီကနေ့မတိုင်ခင်စွန့်မြရတော့မယ်ထင်နေတာပါအဖယောဂီကြီးခင်ဗျာနောက်၃ရက်လောက်စောင့်ကြည့်ရလိမ့်မယ်ဆိုတော့လူမမာကိုအဖယောဂီဆရာကြီးရဲ့လက်ကိုအပ်ပါတယ်တေတကန်ရှင်တကန်ဆရာကြီးပဲပြုစုကူတာလို့စောင့်ရှောက်ပေးပါခင်ဗျာအဖဦးချောင်းဝနလည်းသူကြီးပြီပြီပဲဝင်းကပြောကြားလျှောက်ထားပေးတာကြောင့်ယောဂီအဖိုးကြီးကရှင်မန်းနဲ့လူမမာရဲ့မျက်နှာပြင်ကို၃ချိန်၃ကတက်ချလိုက်ပါတယ်ပဇက်ကောင်နေလေဂါရာမန်နီယာတွေကိုအုံခံလို့တတူတူရွတ်ဆိုခြင်းပြုလိုက်ပါတယ်လူမမာဆိုင်းနော်လာရဲ့မျက်နှာပြင်ကိုယောဂီအဖိုးကြီးကသူ့ရဲ့လက်ဝါးပြင်နဲ့တတ်ချတိုင်းစိုးစိုးကအတန်မထွက်ပဲမျောနေတဲ့လူမမာစီကညင်ညွတ်နေတဲ့အတန်တွေကိုကြားရတာကိုတော့လူမမာရှင်တွေကတန်တော်ဖြစ်သွားပြီးအားတက်သွားကြပါတယ်ယောဂီအဖိုးကြီးကလူမမာရဲ့မျက်နှာပြင်ပေါ်လက်ဝါးနဲ့၃ချိန်တက်တဲ့အခိုက်မှာတော့၃ချိန်လုံးလူမမာစီကနေညင်ညူတဲ့အတန်တွေကြားလိုက်ရပြီဖြစ်တာကြောင့်ဇနီးဖြစ်သူနန်းခမ်းအေးနဲ့ဦးကြောင်းဝနာတို့အားလုံးလည်းယောဂီအဖိုးကြီးကိုများစွာယုံကြည်အာကိုမိကြပါတယ်။ဒီနေ့အဖိုးကတော့ရွာလေးရဲ့ဓလိထုံးစံအတိုင်းပဲအဖယောဂီဆရာကြီးအတွက်တိမ်တစ်ခွက်နီးပါးထမင်းဟင်းနေကျုံရပို့ပေးကြသလိုညနေစာအတွက်ပါပို့ပေးကြဖို့အတွက်စီစဉ်ကြားရပါတယ်။ယောဂီအဖိုးဆရာကြီးရဲ့ထူချမှုကတော့တခြားသောယောဂီအဖိုးကြီးတွေလိုတက်တက်လို့ပိုသားဆောင်ဒီအသားစာမဟုတ်ပဲဦးကြောင်းဝနာတို့အိ20တန်းကပို့ပြီးသည်မြတက်တက်လို့ရောအသား9ပါမကျန်အကုန်လုံးကိုကိုအောင်စားတော့ပြစ်ခဲ့ပါတယ်အဖိုးယောဂီဆရာကြီးအိတ်ဖို့အတွက်ကတော့ဒူမမာဆိုင်းတော်လာရဲ့ဘေးမှာဖြာချန်တစ်ချက်ခေါင်းတစ်လုံးစောင့်တဲ့အစီစဉ်ပေးခြင်းအပြင်ကိစ္စပြည့်ပြည့်စေခဲ့ပါတယ်အိမ်လေးကတော့တောင်ပေါ်အိမ်လေးဖြစ်တာကြောင့်ယောဂီအဖိုးကြီးအတွက်တည်ကြလဲအိမ်ရာအစီစဉ်မပေးနိုင်ပါဘူးအင်ရှင်ဖြစ်တဲ့နန်းခမ်းအေးတော်အိမ်လေးရဲ့အိမ်ခံအတွင်းမှာပဲဝင်ပြီးတော့အိပ်ရပါတယ်လူမမာဆိုင်းတော်လာရဲ့ဇနီးကနန်းခမ်းအေးရဆုံးတော့လူမမာကိုပြုစုစောင့်ရှောက်လာခဲ့ရတာတလ9တင်းတောင်ရှိခဲ့ပြီဖြစ်ပြီးအဲ့ဒီနေ့ညကအိမ်ခံထဲကိုဝင်ပြီးတော့အိပ်မယ်လို့ခေါင်းပေါ်မှာခေါင်းချလိုက်တာနဲ့
ตรงนี้เป็นไอ้เบี้ยวตัวเก๋ไปตัวเย่เองเช่นตั้งมาเนี่ยตะโกตาตาอากาศวิวมาโรตื่นลุ่มสาวลุ่มท่าจ้าเลยตั้งสองตั้งกับยังก็เอ็งเลือดสีกาเลยยานเนี่ยไอ้ไปทุบไปทามูรีจ้าเจสันยืนเดินลุ่มตัวจ้าไปตะขาดลีโร่ตั้งมาลีเอ๋มวยยันจีเซ่ตะเคียนมูรีจ้าเอ็งเอ๋มูตั้งเอ๋พี่นี่ประมาณโรสี่นิ้วก็ตะพิวพิวตะพิวพิวที่ลุ่มจ้าเนี่ยตั้งวิดาจ้าลุ่มนี่ยาไปไอ้เจ้าเจสันนี่เด้ ต้องสังเกตุอะไรเนี่ยนั่นแต่ก่อนยังเชิงกันละยังขาดจีมาโร่ดูมามาใส่หนูแล้วเนี่ยนั่งแค่อีรู้ยังเชื่อลูกมามาเปลี่ยนท่าเรียนยามาโร่ทุสามีเที่ยงจะเก่าเนี่ยพี่เบียจิตคู่กับเจ้าจ้าจะมีเงินจีเนตูพี่เบียเลี้ยชินีไปเฮ้ยก่อนใส่หนูละไม่คู่ใจเลยนะแต่ก็ไม่แน่เนี่ยมาเจ้าเจ้าจะเสียแต่เนี่ยดูมามาเย่ไม่มาแน่แค่อีเล่ไอ้หมอจ้าเนี่ยก็เลี้ยงนูรู้ลากี้ไป ขมยาบดูเลยเปล่าพากองเลยพาลูกเจ้าก็ท่าเรียมาเลยจ้าก็รอตุยยาวจ้าใส่หนูลายเอ็ดมาตุยยาวจ้าสิกาสกับพี่ดังงูมาจ่ายยาจ้าเก็บไว้นั่นแค่อีเล่ปัจจามารอวันหน้าตัวเก็บไว้น่าดูใส่เลยอีเน่จูปองเนี่ยหนุ่ยแรงจ้าลากีราจ้าพี่อันจินโลพี่ลาบีมือเวนเอาจีโลตัวไว้เดี๋ยวเลี้ยงอีนี่ยากันนี่ชาวบ้านเดือดเลือดชาไล่ไม่เม่เลือดลมยาวพี่นี่เปล่ามาเลย กูก็จะสอนนี่ท่าพี่ได้จ้าเมื่อสิ้นเดือนนี้ว่าที่จูดูเจเดจ้าก็ตาลีเบเอเชียแกงก็พี่เบียดดีกว่าเจ้าเจ้าเนี่ยเบช่างจีเนี่ยไม่ไหวเอเยเอเชียแกงตัวนี้เอาเนี่ยก็ป้าเจ้าแม่มันดีลินลินเชียนเชียนเนี่ยเปียมาเลยมีหลายอย่างเลยมีเงินอะไรนั่นแค่ไอเดียเดียวจะได้มุ่งเน้นไว้จะเพียงเพียงเนี่ยท่าตัวสิไหวตัวเย่ยาวจ้าเสียมาทันนี่เลยโชคีอภูจีก็จูดีเอาเทมก็นั่นสาระเอาเงินทวนนี่บี มันได้ไปง่ายเฉาเลยโชคีผู้จีตัวงานนี้เจ้าเสียปงนันยี่ตัวงูพยองนี่ไปนั่นแค่เอเยี่ยวจ้าใส่หนูลากาเลยเอียเจ้ามาเป็นเลจีเนี่ยบิดอจะลากูดินมาท่าไหนพี่นี่ยากาท่าบิดอท่านี่ไปใส่หนูลายมีนากาเจ้าอยู่เฉาเฉาเนี่ยเดี๋ยวโชคีผู้จีมีนากาโรที่เล่นตรงลูกเสียกองลาไปมีลงจีเนี่ยลงจุดเอวีชาจีกาตะยีดีจะช่วยช่วยเนี่ยจะต้องเล่าเสียช่วยเนี่ยบีมีนากาจีกา ลีทูร่าเร่รบ้าบุบบ้าจีโร่พี่เอ๋พงกาโร่นี่ไปนี่ว่าจีนเพ่ก้าซีนี่ว่าลูกพี่นี่บีเจ้าเนี่ยเชฟพี่นี่ดูแค่นี้เดี๋ยวเชฟแม่เอาไปแค่นี้ไปไซโนล่ะไม่งั้นกูจีดังถ้าประตูเลี้ยวลูกมามาไซโนล่ะเลยอะไรลูกเย่ไม่ได้ไหมตู้เย่ไม่น่ากูแล้วไม่จีไรดูโชคีอภูจิมโหเบตู้เย่ตั้งเงี้ยจีไซโนพี่นี่ไปไซโน ไม่ลุงเอเดชอบลาลูกก็ตัวนี้มาตีบีกว่าเฮ้ยเขาเด้งาไซโนเบ้ไม่ตัวนี้มาเป่าดูเนี่ยเป่าเดือดตีเอเดไซโนเบ้กว่างาเมงก็เปลี่ยนได้หมดหลายลากีละทำยังกว่าเมงอ่ะโชคีผู้จีอย่างสามีหลายอะไรลูกงามางาผิวท่าเด็กกูดูกันเนาะแกมาสตีจะโชว์สิริโรตัวเองมีเอาเพื่อนเส้นไหนเนี่ยเป่าวารอชาร์ทอะไรลีกว่าท่าจ้าโชคีผู้เสียใจอย่างสามี ไม่ใช่เรื่องนี้กูเอาเจ้าลากีเอาไว้ที่เราเอายังสามมาเลยไม่ใช่เองงูหางาเวลุยามาเลยเมียกูพาลาลูกได้เลยงาไม่ใช่ตากูสามลูกหากว่างาตีร้องมาเบกว่าตีบีมาสาลูเลยเช่าเอาไว้ไม่ใช่ตากูสาบุไม่ได้เรื่องงามาสอนเองมูเมียงูเลยหาได้สิร้องเช่นเล่เล่ปอดูเนี่ยเข้าได้แค่เดียวเมียงูเลยหาได้สิร้องเช่นเล่เล่ปอดูเนี่ยเข้าไปร้องหาได้สายอะไรไหม ไซน์โซย่าไม่ตัวเราหนูจีจ้าเบกว่าทำไมมาตีด้วยเจ้าก้าวไปตุกมีอะไรไปเที่ยวมาไม่รู้มาเลยเนี่ยกูเองก็ชอบลานเอกว่าไม่บอกมาหนูจีจ้าเบกว่าไม่เนี่ยงาฮะผู้กองใจเว้ยโตจีเดียมาจุลียากับอาศิจีจุงอ่ะที่ยังมีเบียจีกูตุยจ้าลงอ่ะตุดูอาชูเบียมีจ้าเนี่ยเลยเลยยังมองดูมาเลยเที่ยวมาวิลเลียเจริญพรหมยาเลสุกูตุยเกลงอ่ะเลยตุดูเว้ยอีท้าวไปเม่ อะไรเปรียบมีอะไรสูรบ้าโซนเนี่ยไม่งั้นก็ปอดูเนี่ยเข้าได้แค่ละกูกว่าอะไรไม่ใช่สิ่งกูตีรู้อะไรเปรียบมีอะไรสูกูเช่นยาอ่างพิมพ์มีรู้ไอ้ตัวที่พันนี่เท่ามาเทียบอยู่พัฒนาเลยละกูกว่าพี่มาด่าไซโนดสิไม่งั้นปอดูเนี่ยเข้าได้บีรู้อะไรเปรียบมีอะไรสูกูไม่ได้กูลงอันนั้นไล่ชาละถ้าจะมาตีละกูกว่างั้นเลยอะไรเปรียบมีอะไรสูไม่ยากงั้นว่าลีเปียงเอาบีนั่นแค่อันเนี่ยเล็ดเทียบบีจะเนี่ยจะมาตีกองบ้องเลยดูมาม
अखु बे तेरो मावा को अरे कैसा रिट है मिंगाओ खुलो बा खुलो यामे होला साइज़ औरे न्योटी स्वेलन चीरे को गाओ तेरे गाओ प्यान्दे यामा ये पियो आठ पैदा चाइनीरे नेगे योले शाओ जुलाई डे में योले सभी यो ठाउगे में पिया हुआ होरी एजीडे मा आये प्रेमियाले सो पढ़ारे टोजी पने ये अरे टोजी पने ने मैं अदागो टेंया टेंये पिया आ जाऊँ लाखे रागुआ के क्यों नहीं रा चारे गुआ मैं आओ खुदा केरे पढ़ूने मैं उन आप यामी यो खुदा भी अकुबे सायरों में इजेगा प्रेमियाले सो पभी यो ठेरारे सुरे टोजी पने गो टोबी तुम्हारा साइनो लाये मियाना गो साइनो टेसे जीगा पिबाबी यो चटपेगा शोकने म्यालाइडे कामारो तुगो अतगों लोए भी यो खोलाए मीवाई। पाउडर चेचाऊं प्योजा प्योटर लारे लड़ुए चरावड़े को साइनों लाये शिमा मियाओं में तुझे शिंशने टचुएन्यूएन टचुजो अतामीरे थी मिये शे सादाओ प्याबीमा नासों चिमारो देखो को खोबाए मी उगांगोरो तुये अस्वेंगोंगो चिरुने तक्वादी पनीरे को कई बे सादाओ � अतः मशहूर ये भी चीनी यागाने चौसे डुगा अस्वांगों लुंगा चोयने शोडिया भी लूलों कोंडवा लाई बाए नंगा ये चकोलों ने इखाने गाने इंशी को शोधा के बाए तसे साइनों का रो नंगा ये इंशी को शोला रानों असाता मध्य भी साइनों लाये कोलोंजी को रो तू ये लेते चंसुजी रीने पेबीरो सबीरो इंद्री म लोजीने ब्रह्माहल सुने तू दागो ले भी यो सारा वा आरोलो टसे रेटवे अरे ब्रह्माहल सुने कुगो ते द्वारे लुए अतागो प्यामी यो सायरा यादा शीजों में ही टसे जी साइनो का चीने आया सो अप्योनी रे चिमारो नंगे इले इंशी चेमी बगो पीछे लागे वाले टंगे बैंसे कलनला माशीने रे अपा ऊचावनाये इल अपा चौमाना गाने टेसे टाउन्जे के बहन इंग्लिशी माशीरे चौधारी को सुधी यावी अपा चौमाना ने टूबे न्यारेंजी में चौधारी को सुधी बिरो साइनो लाये लांगों ने पैरों टीनी रे टेसे जी साइनो रोशीरे इंग्लिशिया को शौदारे कमानो साइनो ला लांगों नियो पैरों टीनी रे साइनो टेसे जीवो यो अजे यां तुम्हारा यावजा साइनो ला लाऊं नहीं आमारो तसे साइनो ये टोजी पने टप्पे बा। ओके बाबा ठीक है माप्रेत दुई नासिंगे यारे सेलनी गारो साइडु चोमेना जीता ठारे तसे जगाऊं ये तकाऊं ये न्याता सावे सुरे सेलंगो नासिंगे यारा बा।